မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ25ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့သခိုင်းတိုင်းကောလင်းမြို့နယ်မှာရှေ့ပြေးကင်းထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုပြစ်ခတ်တိုက်ခဲ့ရာတအူးတေဆုံးပြီးတနက်တလက်တင်းစီရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ22ရက်နေ့မှာကောလင်းမြို့အနောက်ဘက်တမိုင်ကအကွာမှာရှိတဲ့ကြာအင်းကျေးရွာနဲ့ရွာဟောင်းကျေးရွာအနီးတောဆက်တနေရာကိုရှေ့ပြေးကင်းအဖြစ်နဲ့ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သား5ဦးကိုကောလင်းခရိုင်တရဲနှစ်ကရဲဘော်များကပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွဲမှာအကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးကတနက်တလက်ကိုတင်းစီရရှိခဲ့ပြီးတော်လိုင်းတပ်ဖွဲ့များအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့သခိုင်းတိုင်းမုံရွာမြို့နယ်တာစီအချင်းတောင်နဲ့ရဲကင်းစခန်းကိုလက်နက်ကြီးလက်နက်ငယ်များနဲ့ပြစ်ခတ်တိုက်ခဲ့ရာစစ်သားနဲ့ရဲ9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ24ရက်နေ့မနက်7:00ခွဲအချိန်မှာမုံရွာမြို့နယ်တာစီကျေးရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံအချင်းတောင်အတွင်းမှာစစ်ကောင်စီလက်အောက်ခံရဲကင်းနဲ့တာစီထောင်ကိုလက်နက်ကြီးလက်နက်ငယ်များနဲ့ကြပြိုင်နက်ထဲပြစ်ခတ်တိုက်ခဲ့ရာအပြန်အလှန်ပြစ်ခတ်မှုတိုက်ပွဲ45မိနစ်ခန့်ကြာမြင့်ခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီတပ်သား5ဦးရဲ9ဦးသေဆုံးက10ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ရဲကင်းနဲ့အချင်းတောင်ကိုကြပြိုင်နက်ထဲလက်နက်ကြီးတွေနဲ့ပြစ်တာပါလက်နက်ငယ်နဲ့ကင်းယူရင်းနဲ့ထိတွေ့မှုဖြစ်တာလက်နက်ကြီးမပစ်ခင်အရင်ဆုံးလက်နက်ငယ်သမားတွေနဲ့ထိတွေ့မှုစဖြစ်တာပါစစ်ကောင်စီဘက်ကအသင်ဆောင်ကြိုပြီးတော့စီးကြိုပြီးပစ်တာအဲ့ဒါကိုခုခံရင်းနဲ့အပြန်အလှန်ဖြစ်ကြတာရဲဘော်တအုပ်ထိတာကတော့လက်နက်ကြီးပစ်ရင်းနဲ့ပြောင်းကွဲပြီးခြေထောက်ကိုလာမှန်းတာစိုးရင်ရတာမျိုးတော့မရှိပါဘူးလို့ Snipe Rangers Post Local PDF တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်အခုလိုမျိုးဝင်ရောက်တိုက်ခိုက်မှုကြောင့်အနီးနားပတ်ဝန်းကျင်ကိုစစ်ကောင်စီကတနာရီချားတခါလက်နက်ကြီးလက်နက်ငယ်များနဲ့ရန်တပ်ပစ်ခတ်ခဲ့တယ်လို့သိရပါတယ်။ညာဘက်မှာလည်းတာစီကျေးရွာအတွင်းကိုကင်းလှည့်လဲစစ်ဆေးမှုများလည်းရှိခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကို Snipe Rangers Post Local PDF ဒေါင်းပြောက်ကြားတပ်ဒေါင်းညီနောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ဗမာလွတ်မြောက်ရေး Democratic တပ်ဦး BLPF တို့ကပူးပေါင်းပါဝင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့လက်နက်ကြီးပစ်ရင်းနဲ့အမြောက်ပြောင်းကွဲကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးမစိုးရိမ်ရဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ Snipe Rangers Post အနေနဲ့စစ်ဆေးရေးများကိုဆက်လက်ဖော်ဆောင်ဖို့အတွက်လက်နက်ခဲယမ်းများကိုလိုအပ်လျက်ရှိပြီးပြည်သူလူထုရဲ့ထောက်ပံ့မှုများကိုလိုအပ်နေပါတယ်လို့အဲ့ဒီအဖွဲ့ကမြေတားရက်ခံထားကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်နယ်ဖေကုံမြို့နယ်မိုးပြဲမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခမာရ၄နှစ်နဲ့တိုင်ရင်ကို drone နဲ့ဘုံကျဲတိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီဘက်ကအရာရှိအပါအဝင်2ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလပထမပတ်အတွင်းကမိုးပြဲမြို့အခြေစိုက်အကြမ်းဖက်စစ်ကောင်စီရဲ့ခမာရ၄နှစ်နဲ့တိုင်ရင်စခန်းကိုဖေကုံနဲ့မိုးပြဲမှာရှိတဲ့တော်လိုင်းမဟာမိတ်တရင်များပူပေါင်းပြီးတော့ drone နဲ့ဘုံကျဲတိုက်ခတ်ရာအကြမ်းဖက်စစ်ကောင်စီဘက်ကအရာရှိအပါအဝင်2ဦးသေဆုံးပြီးတော့4ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တိုက်ပွဲဖြစ်ခဲ့တာကတော့မေလပထမပတ်ခရဲကဖြစ်ခဲ့တာ။ဒီနေ့မှထုတ်ပြန်တာပေါ့ drone တိုက်ခတ်ရေးတွေလှုပ်တာကြာပြီဆိုတော့ထိခိုက်မှုတွေလည်းတိုးတက်လာတယ်။လိုအပ်ချက်တွေလည်းရှိနေတဲ့အတွက်မိဘပြည်သူများကိုအကူအညီတောင်းချင်ပါတယ်လို့ဖေကုံ PDF 13936တိုင်ရင်Drone and Technology Department ကတာဝန်ရှိသူတို့ကပြောကြားထားပါတယ်မိုးပြဲဒေသမှာအခြေစိုက်ထားတဲ့တော်လိုင်းပူပေါင်းတိုက်ရင်များအနေနဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုဝေဟင်ကနေပြီးတော့အသာစီးရယူကတိုက်ခိုက်လျက်ရှိပြီးတော့တိုက်ခိုက်ရေး drone များအတွက်လိုအပ်ချက်တွေရှိနေတဲ့အတွက်ကြောင့်မိဘပြည်သူများကပါဝင်အားဖြင့်ကူညီပေးကြပါရန် Drone and Technology Department Drone နဲ့ဤပညာဌာနတိုက်ရင်အမှတ် 13936 ဖေကုံ PDF ကမြစ်တာရက်ခံထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့သခိုင်းတိုင်းမြောင်မြို့နယ်အတွင်းမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့စခန်းတစ်ခုကိုစီးနင်းရန်ဝင်ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုတော်လိုင်းရေးတပ်များကခုခံတိုက်ခိုက်ရာစစ်သား9ဦးထဲမှနေတေဆုံးပြီးတော့အများပြားဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ23ရက်နေ့နေ့လယ်ပိုင်းကမြောင်မြို့နယ်ကြာပင်လှကျေးရွာလက်ရမကျေးရွာနဲ့အောင်ချမ်းသာကျေးရွာကြားမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်တပ်စခန်းတစ်ခုကိုဝင်ရောက်စီးနှင်းမှုအတော့စစ်ကောင်စီကစစ်ကြောင်း3ကြောင်းခွဲပြီးတော့ခြိတက်လာခဲ့တယ်လို့သိရပါဗါးဒါကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များကအသင့်ဆောင်ကျူနေရာယူပြီးတော့ခုခံတိုက်ခိုက်ခဲ့ရာရှေ့ပြေးတက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများအနီးကပ်ပစ်ခတ်တိုက်ခိုက်မှုအတွင်9ဦးထက်မနည်းသေဆုံးသွားတယ်လို့သိရပါဗါးရွာ3ရွာကြားက PDF စခန်းတစ်ခုကိုသတင်းရလို့ဝင်လာတာဝင်လာတဲ့အချိန်မှာစခန်းဘေးနားမှာဝက်ပြီးတော့ကြိုပြီးတော့စောင့်တိုက်တာမီတာ30အကွာလောက်ကပဲရှေ့ပြေးတက်လာတဲ့တပ်စစ်ကိုပစ်ခတ်တိုက်ခိုက်တာတက်လာတာက3ချောင်းခွဲပြီးတော့တက်လာတာဆိုတော့တခြားစစ်ကြောင်းဘက်ကကောင်းတွေကကူပေးလို့ပြစ်ကူတာမပေးရင် point တက်စိတ်ကအကုန်လုံးတည်တယ်အဲ့ဒီမှာကိုကတိုက်ပွဲကြချင်းတဏ္ဍာရီလောက်ကြတယ်ကိုဘက်ကလည်းခဲရန်တော်တော်များများသုံးလိုက်ရတယ်အဲ့ဒီမှာတင်အ ਨੇ ဆုံး9ရောက်လောက်ကြတယ်လို့တော်လိုင်းတပ်ဖွဲ့ဝင်တဦးကပြောကြားထားပါတယ်အခုလိုမျိုးပိတ်ဆို့တိုက်ခတ်မှုကြောင့်မုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်က MI-35 စစ်ရဟတ်ယာဉ်တစ်စီးနဲ့တက်လာပြီးတော့
ပြစ်ကူတိုက်ခိုက်ပေးခဲ့ရာပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များစုခွာပေးလိုက်ရတယ်လို့သိရပါတယ်။ထိတွေ့တိုက်ပွဲဖြစ်တာကြားတယ်။နေကင်းပိုင်းတပိုင်းလုံးနေပါပါပဲ။ညနေ9နာရီကျော်6နာရီလောက်မှပြီးသွားတာစစ်တပ်ဘက်ကအထိကိုက်များပြီးတော့ပိတ်မိနေတော့ MI-35 နဲ့လာပစ်ပြီးတော့ကယ်ထုတ်သွားတာ MI-35 နဲ့ပစ်တာတနအီကြော်ကြော်လောက်ကြားတယ်မုံရွာနမခကနေတက်လာပြီးတော့ကူပစ်ပေးတာအဲ့ဒီလိုပစ်တဲ့အချိန်မှာပဲအောက်မှာရှိတဲ့စစ်ခွေးတွေကလည်းညာတန်တွေဘာတွေပေးပြီးတော့တက်လာတာအဲ့ဒီအချိန်မှာအပေါ်ရောအောက်ရောဆိုတော့ကိုရီဘက်ကလည်းပြန်ဆုတ်ပေးလိုက်ရတာဗောလို့တော်လိုက်တပ်ဖွဲ့ဝင်တဦးကပြောကြားထားပါတယ်၎င်းတိုက်ခိုက်မှုအတွင်းမှာပြည်သူ့ကာကွယ်တပ်ဖွဲ့ဝင်3ဦးမစိုးရိမ်ရဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီတပ်သားများဟာလည်း PDF စခန်းကိုမီးရှို့ပြီးတော့6ဦးမြို့နယ်နတ်ရီကန်ကျေးရွာကိုပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီတပ်သားများနတ်ရီကန်ကျေးရွာကိုရောက်ရှိတဲ့အချိန်မှာ၎င်းတို့တပ်ဆွဲထားတဲ့နေရာကို drone နဲ့ဘုံကျဲတိုက်ခိုက်ခဲ့သေးကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အင်ဂျီ300ကျော်ရှိတဲ့ကျေးရွာတရွာနဲ့ညံတော်24ပေရှိတဲ့ထိုင်တော်မူအင်ဂျင်ချမ်းသာဖျားကြီးတို့ကိုကျူးကျော်ဆိုပြီးတော့စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်များကဖြိုချဖျက်ဆီးလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ24ရက်နေ့ကရန်ကုန်တိုင်းလှိုင်သာမြို့နယ်အနောက်ပိုင်းအပြင်ပဒံရက်ကွက်အနော်ထားဆက်မှုဆောင်အပိုင်းနဲ့မှာပါဝင်တဲ့ကျွန်းကြီးကျေးရွာကနေအိမ်300ကျော်ကိုစစ်တပ်နဲ့ရဲများကဘူဒိုဇာများနဲ့အင်အားသုံးပြီးတော့ဖယ်ရှားဖျက်ဆီးခဲ့တယ်လို့သိရပါဗျ။ဒေသခံပြည်သူတို့ကမြေကော်ဇက်တွေနဲ့ရုတ်တရက်ကြီးဝင်ချလာတာသူတို့ကပထမပြောတာတော့အနော်ထားဆက်မှုဆောင်အပိုင်းနဲ့ဇပယ်လမ်းပေါ်မှာရှိတဲ့လမ်းနယ်ကိုကျူးကျော်တဲ့တဲ16လုံးကိုဖြတ်မယ်လို့ပြောပြီးတော့ကျွန်းကြီးကျေးရွာတစ်ခုလုံးကိုဝင်ဖြိုသွားတာကျွန်တော်တို့ကျေးရွာကိုဖြိုမယ်လို့လည်းသတိပေးချက်မရှိဘဲနဲ့ရုတ်တရက်ကြီးလက်နက်တွေဘူဒိုဇာတွေနဲ့ဝင်လာပြီးတော့ဖြိုချသွားတာလို့ပြောဆိုခဲ့ပါတယ်။ဒါအပြင်ကျွန်းကြီးကျေးရွာမှာတီထားပူဇော်နေတဲ့ညံတော်24ပေရှိတဲ့ထိုင်တော်မူအင်းငိမ့်ချမ်းသာဖျားကြီးကိုပါဘူဒိုဇာနဲ့ဖြိုချလိုက်ပြီးတော့ဖျားကြီးကိုမဖြတ်စည်းရန်အရှင်ဗရဏမေရိယဝင်သားကတောင်းပန်ခဲ့တော်လဲမရဘဲနဲ့စစ်တပ်နဲ့ရဲများကဖျားကြီးရဲ့ဦးကောင်းတော်ကနေစပြီးတော့ဘူဒိုဇာနဲ့ဖြိုချဖျက်ဆီးခဲ့တယ်လို့သိရပါတယ်။မနေ့ကဘုန်းကြီးကျောင်းရောညံတော်24ပေရှိတဲ့ထိုင်တော်မူအင်းငိမ့်ချမ်းသာဖျားကြီးကိုလည်းဘူဒိုဇာနဲ့ဖြိုချလိုက်ပါတယ်။လမ်းနဲ့ကျူးကျော်တဲ့တဲ16လုံးပဲဖြတ်မယ်ဆိုပြီးတော့ကျွန်းကြီးတရွာလုံးကိုဝင်ဖြတ်တာပါ။အုတ်ချုပ်ရဲမှုထွန်းနိုင်ဦးနဲ့စစ်တပ်ရဲစီပင်လူမိုက်တွေကအင်အားသုံးပြီးတော့တရွာလုံးကိုဖျက်ဆီးသွားပါတယ်လို့ကျွန်းကြီးကျေးရွာကနေအိမ်အဖျက်ခံရတဲ့သူတို့ကပြောဆိုခဲ့ပါတယ်။စစ်တပ်ရဲ့ဖျက်ဆီးမှုကြောင့်လိုင်သာမျိုးနဲ့အနောက်ပိုင်းအပြင်ပဒံရက်ကွက်ကျွန်းကြီးကျေးရွာကအိမ်ကြီး300ကျော်ပျက်စီးသွားပြီးတော့လူရေ1500ကျော်အုံးမဲ့အိမ်မဲ့ဖြစ်သွားရကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆလဘီတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်များကိုအခုရက်ပိုင်းအတွင်း PDF များဝင်ရောက်လာမယ်ဆိုတဲ့သတင်းများကြောင့်အစီရင်တိုင်ကြားသူများစိတ်ရင်းကိုအချိန်နဲ့တပြေးညီတင်ပြရန်ရန်ကုန်တိုင်းစစ်ကောင်စီကညွှန်ကြားလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အခုမေလာနှောင်းပိုင်းမိုးဥရာသီအစကာလတော်ရင်းတွေကနေပြီးတော့စစ်တင်တန်းစင် PDF များရန်ကုန်မြို့ကိုပြန်လည်ဝင်ရောက်လာမယ်ဆိုတဲ့သတင်းများကြောင့်စစ်ကောင်စီကအစီရင်များကိုနေ့တိုင်းမဖြစ်မနေအချိန်နဲ့တပြေးညီတင်ပြရန်တောင်းဆိုလာတယ်လို့သိရပါတယ်အရင်ကလည်း SN တွေကိုမြို့နယ်စီပို့ရပေမဲ့အခုကတော့အချိန်နဲ့တပြေးညီစစ်တပ်စီကိုပို့ခိုင်းတာ Viber ကနေလည်းပို့ဖို့လှမ်းပြောတယ်လို့တင်ကန်းညို့မြို့နယ်ကရက်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်တူကပြောဆိုခဲ့ပါတယ်စစ်ကောင်စီက SN တိုင်ကြားသူများရဲ့စိတ်ရင်းကိုပေးပို့ခိုင်းရမှာကိုရဲရာဇဝင်အချင်းနဲ့ဓာတ်ပုံများကိုပါဖြစ်နိုင်ရင်ပို့ခိုင်းနေတယ်လို့သိရပါတယ်ဒါအပြင်ရန်ကုန်တိုင်းမြို့နယ်များမှာလည်းစစ်ကောင်စီကစစ်သားအရေးအတွက်တွေတိုးမြင့်ပြီးတော့ချထားတယ်လို့သိရပါတယ်အစီအစဉ်ရင်ပို့ရမှာဓာတ်ပုံနဲ့ကိုရီးအချင်းပါရင်ပို့ကောင်းတယ်လို့စစ်ကောင်စီကပြောလာကြောင်းတင်ငန်းကျောင်းကရက်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်ကပြောဆိုထားပါတယ်။ဒါအပြင်တင်ငန်းကျောင်းမြို့နယ်ရုံးမှာလည်းပုံမှန်စစ်သား9ဦးကန့်သာထားရှိရာကနေယခုအခါစစ်သား10ဦးကန့်တိုးမြင့်ချထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရီးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။